မင်္ဂလာပါခင်ဗျရန်ကုန်ခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အကြမ်းဖက်မဲအွန်လိုင်းကသူ့လက်အောက်ခံစစ်သားတွေဝန်ထမ်းတွေအပြင်ပြည်သူတွေကိုပါသူတို့စစ်တပ်ကလုံမဲ့အတူရောင်ရွေးကောက်ပွဲမှာမဲပေးကြဖို့ကိုယ်တိုင်ကွင်းစင်လှုံ့ဆော်နေပြန်တယ်လို့တက်နေအားလုံးစန္ဒမဲမဖြစ်မနေပေးရမယ်အပြင်မဲပေးရေးလှုံ့ဆော်မှုတွေမှာလည်းစစ်သားတွေပါဝင်ရမယ်ဆိုပြီးညွှန်ကြားထားပြန်တယ်ဆိုပါလေအကြမ်းဖက်စစ်ကောင်ဆောင်မဲအွန်လိုင်းကသူ့ရဲ့မွေးရမြေမင်းဘူးမြို့ကိုလာရောက်ဖို့ရှိတယ်ဆိုပြီးတမျိုးလုံးကိုပိတ်ဆို့ပြီးတော့လုံခြုံရေးတွေတင်းကျပ်ထားပြန်တယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကြမ်းဖက်မဲအွန်လိုင်းကသူ့လက်အောက်ခံစစ်သားတွေဝန်ထမ်းတွေအပြင်ပြည်သူတွေကိုပါသူတို့စစ်တပ်ကလုံမဲ့အတူရောင်ရွေးကောက်ပွဲမှာမဲပေးကြဖို့ကိုယ်တိုင်ကွင်းစင်လှုံ့ဆော်နေပြန်တယ်လို့တက်နေအားလုံးစန္ဒမဲမဖြစ်မနေပေးရမယ်အပြင်မဲပေးရေးလှုံ့ဆော်မှုတွေမှာလည်းစစ်သားတွေပါဝင်ရမယ်ဆိုပြီးညွှန်ကြားထားပြန်တယ်လို့နေပြည်တော်စစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်။ဩဂုတ်လ18ရက်နေ့ဖြစ်တဲ့မနေ့ကဆိုရင်မကွေးမြို့မှာရောက်ရှိနေတဲ့အကြမ်းဖက်မင်းအွန်လိုင်းကမကွေးတပ်နယ်မှာရှိတဲ့သူတို့ရဲ့စစ်သည်အရာရှိတွေနဲ့တွေ့ဆုံတဲ့အချိန်မှာရောတစ်ဖက်ကသူတို့စစ်တပ်လက်အောက်ခံဝန်ထမ်းတွေနဲ့လုပ်ငန်းရှင်တွေကိုတွေ့ဆုံတဲ့အချိန်မှာရောလက်ရှိသူတို့စစ်ကောင်စီကလုံမဲ့အတူရောင်ရွေးကောက်ပွဲမှာမဲပေးကြဖို့ကိုလှုံ့ဆော်နေပြန်တယ်ဆိုပါတယ်။အဲ့ဒီမှာအကြမ်းဖက်မင်းအွန်လိုင်းကသူတို့အောက်ခံစစ်သားတွေအနေနဲ့လာမယ့်ရွေးကောက်ပွဲမှာတက်နေအားလုံးမဖြစ်မနေစန္ဒမဲပေးရမယ်လို့ပြောတော့ပြန်တဲ့အပြင်တစ်ဖက်ကသူတို့စစ်တပ်လက်အောက်ခံဝန်ထမ်းတွေအပြင်ပြည်သူတွေကိုပါဒီမိုကရေစီစနစ်ကိုရှောင်လန်းခြင်းရဲ့လက်ရှိစစ်တပ်ကလုံမဲ့ရွေးကောက်ပွဲမှာစန္ဒမဲတွေမဖြစ်မနေပေးရမယ်ဆိုပြီးမဲအွန်လိုင်းကိုယ်တိုင်ပြောတော့ပြန်တယ်လို့သိရပါတယ်လောလောဆယ်တော့ပြည်သူတွေအနေနဲ့မဲပေးမပေးမသိပေမဲ့သူတို့စစ်တပ်လက်အောက်ခံတက်နေအားလုံးကတော့မဖြစ်မနေမဲပေးရမှာဖြစ်ပြီးရှေ့တန်းရောက်နေတဲ့စစ်သားတွေကိုတော့ကြိုတင်မဲပေးဖို့တွေလှုပ်ခိုင်းနေပြန်တဲ့အပြင်မဲပေးရေးလှုံ့ဆော်မှုတွေမှာလည်းစစ်သားတွေပါဝင်ရမယ်ဆိုပြီးညွှန်ကြားထားပြန်တယ်လို့နေပြည်တော်စစ်တပ်သတင်းအရှင်မြစ်ကပြောထားပါတယ်။အဲ့ဒီလိုစစ်တပ်ကလုံမဲ့အတူရောင်ရွေးကောက်ပွဲကိုလာမယ့်ဒီဇင်ဘာလ28ရက်နေ့မှာရွေးကောက်ပွဲအပိုင်း1အနေနဲ့စတင်ပြုလုပ်မယ်ဆိုပြီးတော့ပါစစ်ကောင်စီကထုတ်ပြန်ကြေညာထားပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့အကြမ်းဖက်စစ်ကောင်ဆောင်မဲအွန်လိုင်းကသူ့ရဲ့မွေးရမြေမင်းဘူးမြို့ကိုလာရောက်ဖို့ရှိတယ်ဆိုပြီးတမျိုးလုံးကိုပိတ်ဆို့ပြီးတော့လုံခြုံရေးတွေတင်းကျပ်ထားပြန်တယ်လို့ဒေသနေပြည်သူတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်။ဒါကတော့ဩဂုတ်လ18ရက်နေ့ဖြစ်တဲ့မနေ့ကပဲအကြမ်းဖက်မဲအွန်လိုင်းဟာမကွေးမြို့ကိုရောက်ရှိခဲ့ပြီးနောက်ထပ်မင်းဘူးမြို့ကိုလည်းလာရောက်ဖို့ရှိတယ်ဆိုပြီးတော့မင်းဘူးမြို့ကိုတမျိုးလုံးလုံခြုံရေးတွေတင်းကျပ်ထားပြန်တယ်ဆိုပါတယ်။အကြမ်းဖက်မဲအွန်လိုင်းကမင်းဘူးမြို့အထက်မှာရှိတဲ့ရွာတရွာမှာတစ်ပင်ဆိုင်မယ်လို့လဲကြားထားတယ်လို့မင်းဘူးမြို့ကင်းတောက်သတင်းအရင်းမြစ်ကပြောထားပြီးသူမလာခင်မှာတော့မင်းဘူးမြို့အဝင်ပေါက်တွေအကုန်လုံးမှာစစ်တပ်ကလုံခြုံရေးကင်းတွေကိုထူထူထပ်ထပ်ချထားတဲ့အပြင်မြို့ပေါ်မှာလည်းအဝင်အထွက်တွေပိတ်ဆို့ထားတာမျိုးတွေနဲ့ဒေါ်ယုံတန်ယုံဘသူမှဝင်ထွက်ခွင့်မပေးတော့တဲ့ပုံစံမျိုးတွေလုပ်နေသေးတယ်လို့လည်းမင်းဘူးမြို့ကင်းတောက်သတင်းအရင်းမြစ်ကရှင်းပြထားပါတယ်တစ်ဖက်မှာလည်းအဲ့ဒီလိုအကြမ်းဖက်မင်းအွန်လိုင်းမင်းဘူးမြို့ကိုလာဖို့ရှိတယ်ဆိုပြီးစစ်ကောင်စီတပ်သားတွေရဲတွေနဲ့ပြူစောတိတွေကပါလုံခြုံရေးယူထားတဲ့နေရာတွေမှာပြည်သူတွေကိုချင်းချောက်စစ်ဆေးမှုတွေလုပ်နေတဲ့အတွက်ပြည်သူတွေအနေနဲ့တတိထားတွာလာကြဖို့နဲ့စစ်ကောင်စီတပ်ဖွဲ့တွေရှိတဲ့နေရာတွေနဲ့အဲ့ဒီနေရာတွေအနီးတစ်ဝိုက်ကပစ္စည်းတွေကိုလည်းကင်ကြည့်တာတွေရက်ကြည့်တာတွေမလုပ်ဘဲဝေးဝေးကနေရှောင်ရှားတွာလာကြဖို့ကိုပါမင်းမှုခရိုင်အမှတ်6တရင်ကတတိပေးထားပါသေးတယ်အဲ့ဒီလိုမင်းမှုမျိုးကိုလာဖို့ရှိနေတဲ့ဆိုတဲ့အကြမ်းဖက်မဲအွန်လိုင်းကိုတော့1956ခုနှစ်ဇွန်လ3ရက်နေ့မှာပဲမကွေးတိုင်းမင်းဘူးမြို့မှာဖခင်ဖြစ်သူပကြီးစရာခင်လိုင်နဲ့မိခင်လှမှုဆိုသူတို့ကမွေးဖွားခဲ့တာဖြစ်ပြီးမင်းဘူးမြို့ဟာအကြက်ဖက်မင်းအွန်လိုင်းရဲ့မွေးဖွားရာဇာတိချက်မြို့လည်းဖြစ်တယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့ရှမ်းပြည်နယ်ကအကြက်ဖက်စစ်ကောင်စီထိန်းချုပ်ထားတဲ့တောင်ကြီးမြို့မှာ DNL နဲ့ MNDAA ကိုစန္ဒပြဖို့စစ်တပ်ကပြည်သူတွေကိုအတင်းအဓမ္မဆင့်ခေါ်နေပြန်တယ်လို့တောင်ကြီးမြို့ကျောင်းကြီးစုရက်ကွက်နဲ့ကန်ကြီးရက်ကွက်နေပြည်သူတွေကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့ဒီကနေ့ဩဂုတ်လ19ရက်နေ့မွန်းတက်12နာရီအချိန်မှာပဲအကြက်ဖက်စစ်ကောင်စီထိန်းချုပ်ထားတဲ့တောင်ကြီးမြို့ပေါ်မှာ DNL နဲ့ MNDAA ကိုရှမ်းပြည်သူလူထုကအလုံးမရှိဘူးဆိုတာတွေကိုစန္ဒပြဖို့အတွက်ဆိုပြီးစစ်တပ်ကပြည်သူတွေကိုတအိမ်တယောက်မဖြစ်မနေလိုက်ပါဖို့အတင်းအဓမ္မဆင့်ခေါ်ခဲ့တယ်ဆိုပါတယ်။အဲ့ဒီအတွက်စစ်တပ်လက်အောက်ခံရက်ကွက်အုပ်ချုပ်ရေးအဖွဲ့တွေကပြည်သူတွေကိုထပ်မံဖိအားပေးပြီးဆန္ဒပြဖို့စင့်ခေါ်တာတွေလှုပ်လာသလိုအဲ့ဒီအုပ်ကြီးတွေကိုယ်တိုင်ပြောတာကတော့ဆန္ဒပြပွဲကိုနိုင်ဝက်လောက်လာပြီးရင်ပြန်လို့ရတယ်ဆိုပြီးတော့ပြောပြီးအတင်းကျပ်ဖိအားပေးခေါ်ယူနေတယ်လို့တောင်ကြီးမြို့ကျောင်းကြီးစုရက်ကွက်နဲ့ကန်ကြီးရက်ကွက်နေပြည်သူတွေကပြောထားကြပါတယ်အဲ့ဒီလိုရှမ်းပြည်တောင်ပိုင်းမှာ TNL နဲ့ MNDAA ကိုဆန္ဒပြဖို့
အောက်ဂလဆက်ရှိနေဖြစ်တဲ့မနေ့ကစပြီးစစ်တပ်ကလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ရှမ်းပြည်တောင်ပိုင်းကိုဟိန်းမြို့နယ်မိုင်းပန်မြို့တွေမှာဆိုရင်ဒေသခံပြည်သူတွေနဲ့စစ်တပ်လက်အောက်ခံနန်စီဒီယန်ဝန်ထမ်းတွေကိုစစ်တပ်ကအတင်းအကျပ်ခေါ်ယူပြီးဆန္ဒပြခိုင်းခဲ့တယ်လို့ဒီကနေ့မှာတော့တောင်ကြီးမြို့ပေါ်မှာထပ်ပြီးဆန္ဒပြခိုင်းနေပြန်တာဖြစ်တယ်လို့သိရပါတယ်အဲ့ဒီလို DNN နဲ့ MNDAA ကိုဆန္ဒပြဖို့လှုပ်ဆောင်တာတွေဟာရှမ်းပြည်သူလူထုရဲ့ဆန္ဒမဟုတ်ပဲစစ်တပ်ကပဋိပက္ခဖြစ်အောင်တမင်တကာရည်ရွယ်ချက်ရှိလှုပ်ဆောင်လာတာဖြစ်တယ်လို့လည်းစစ်ကောင်စီနဲ့အပြည့်ရဲ့သဘောတူထားတဲ့ RCSS SSA ကတရားဝင်ကြေညာချက်ထုတ်ပြန်ကန့်ကွက်ခဲ့ပါသေးတယ်။အလားတူတစ်ဖက်ကရှမ်းလူငယ်များပါဝင်တဲ့ဒိုင်းယူကွန်ဂရက်ကလည်းရှမ်းပြည်ဒေသအတွင်းမှာလူမျိုးစုတွေအကြမ်းပဋိပက္ခဖြစ်အောင်စစ်ကောင်စီတပ်ကရည်ရွယ်ချက်ရှိပြည်သူတွေကိုအသုံးချပြီးတော့ DNN နဲ့ MNDAA ကိုဆန္ဒပြခိုင်းတဲ့လောက်ရက်ကိုပြင်းပြင်းထန်ထန်ကန့်ကွက်တယ်လို့လည်းတရားဝင်ကြေညာချက်ထုတ်ပြန်ခဲ့ပါသေးတယ်။ဒါအပြင်အဲ့ဒီဆန္ဒပြပွဲတွေကိုလာရောက်မဲ့သူတွေကိုလည်းရှမ်းဝစ်စုံမဖြစ်မနေဝေးရမယ်ဆိုပြီးအကြမ်းဖက်စစ်ကောင်စီရဲ့စစ်ကော်မရှင်အရာရှိတွေကတစစ်သူတို့စစ်တပ်လက်အောက်ခံအုပ်ချုပ်ရေးမှုတွေကိုညွှန်ကြားထားတယ်လို့လည်းအဲ့ဒီထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အခုလိုအကြမ်းဖက်စစ်ကောင်စီရဲ့လုပ်ရက်တွေဟာအရင်စစ်အာဏာရှင်အဆက်ဆက်ကျင့်သုံးခဲ့တဲ့သွေးခွဲဖိနှိပ်အုပ်ချုပ်ရေးစနစ်တွေသာဖြစ်ပြီးအခုဆန္ဒပြပွဲတွေလုပ်နေတာဟာလေရှမ်းပြည်ဌာနေလူမျိုးစုအချင်းချင်းကြားပဋိပက္ခဖြစ်ပွားအောင်စစ်တပ်ကရည်ရွယ်လှုပ်ဆောင်နေတာဖြစ်တဲ့အတွက်အဲ့ဒီဆန္ဒပြပွဲတွေဟာရှမ်းပြည်သူလူထုတရက်လုံးရဲ့ဆန္ဒမဟုတ်ဘူးလို့လည်းဒိုင်းယူကွန်ဂရက်ကထုတ်ပြန်ထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့အကြမ်းဖက်စစ်ကောင်စီတပ်က DNL သိမ်းပိုက်ထားတဲ့ကြောင်မဲမြို့နယ်နောက်ပိန်ကျေးရွာဘက်ကိုမြေပြင်ကနေစစ်ကြောင်းထိုးတာတွေလာလုံနေပြန်တယ်လို့ကြောင်မဲအခြေစိုက်စစ်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့စစ်ကောင်စီရဲ့တောင်းဆိုမှုကြောင့်တရုတ်နိုင်ငံက DNL အပေါ်ဂျာဝင်ဖိအားပေးဝင်ရောက်ဆွတ်ဖက်လာတဲ့အတွက်နောင်ချုံမြို့ကနေ DNL ကစုတ်ခွာပေးထားတာတော့စစ်ကောင်စီတပ်က DNL သိမ်းပိုက်ထားတဲ့ရှမ်းမြောက်ကမြို့တွေကိုပြန်လဲလိုချင်နေပြီးတရုတ်နိုင်ငံကနေတဆင့်ဖိအားပေးခိုင်းတာတွေအပြင်တစ်ဖက်မှာလည်းလေကြောင်းပုံကျဲမှုတွေပါလုပ်ပြီးဒီကနေ့ဩဂုတ်လ19ရက်နေ့မနက်ပိုင်းမှာလည်း DNL သိမ်းပိုက်ထားတဲ့ကြောင်မဲမြို့နယ်နောင်ပိန်ကျေးရွာဘက်ကိုစစ်ကောင်စီတပ်ကမြေပြင်ကနေစစ်ကြောင်းထိုးလာပြန်တယ်ဆိုပါတယ်လက်ရှိမှာတော့အဲ့ဒီအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းဟာနောင်ပိန်ကျေးရွာနဲ့တမိုင်ကျော်သာဝေးတဲ့ထန်းပင်ကျေးရွာကိုရောက်ရှိနေပြီးကျေးရွာနေပြည်သူတွေကိုလိုက်လံဖမ်းဆီးဓာတ်တွေလုပ်နေတဲ့အတွက်ပြည်သူတွေလည်းဘေးလွတ်ရာကိုတိမ်းရှောင်နေရတယ်လို့သိရပါတယ်။တစ်ဖက်မှာတော့တရုတ်နိုင်ငံရဲ့ဂျာဝင်ဖိအားပေးမှုကြောင့် TNL နဲ့စစ်ကောင်စီတပ်အကြားအခုလအတွင်းမှာပဲနောက်ထပ်တွေ့ဆုံဆွေးနွေးဖို့ရှိတယ်လို့ TNL ဘက်ကပြောထားပြီးအဲ့ဒီတွေ့ဆုံမှုမှာ TNL ကပြည်သူတွေဘက်ကသာရက်တီဆွေးနွေးမှာဖြစ်တယ်လို့ပြောထားသလို TNL သိမ်းပိုက်ထားတဲ့မြို့တွေကိုစစ်ကောင်စီကပြန်ပေးဖို့ထပ်မံတောင်းဆိုလာရင်လည်း TNL ကမြို့တွေကိုထပ်ပြီးပြန်ပေးဖို့အစီအစဉ်မရှိဘူးလို့လည်းTNL ရဲ့ပြောဆိုခွင့်ရှိသူလွေးရီဦးကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါသေးတယ်ခင်ဗျတစ်ဖက်မှာတော့ကချင်ပြည်နယ်မိုးညင်းမြို့နယ်ကနမမြို့မှာကင်းလှည့်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကို KIA တဲ့ပူပေါင်းတပ်တွေကတိုက်ခိုက်ချေမှုအတွင်းစစ်ကောင်စီတပ်သား2ဦးကတော့ပွဲချင်းပြီးတွေကိုတေကုန်ကြတဲ့အပြင်နောက်ထပ်စစ်သား2ဦးကိုပါလက်နက်နဲ့အတူအရှင်ဖမ်းဆီးရမိထားတယ်လို့ KPD ရဲ့သတင်းရင်းမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်ဖြစ်စဉ်ကတော့ဩဂုတ်လ18ရက်နေ့ဖြစ်တဲ့မနေ့ကမနက်ပိုင်းမှာပဲကချင်ပြည်နယ်မိုးညင်းမြို့နယ်နမမြို့က Neslo Data Back ကင်းလှည့်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကို KIPD ရဲ့ပူပေါင်းတပ်တွေကကြားဖြတ်တိုက်ခိုက်ချေမှုခဲ့တယ်ဆိုပါတယ်။အဲဒီလိုတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သား2ဦးကတော့ပွဲချင်းပြီးတွေကိုတိတ်ကုန်ကြတဲ့အပြင်နောက်ထပ်စစ်သား2ဦးကိုပါလက်နက်နဲ့အတူအရှင်ဖမ်းဆီးရမိထားတယ်လို့ KPD ရဲ့သတင်းရင်းမြစ်ကပြောထားပြီးစစ်သားတွေစီးလာတဲ့ကားကိုပါတော်လိုင်းတပ်တွေကတခါတည်းမိရှို့ရှင်းလင်းလိုက်တယ်လို့ပြောထားပါတယ်။လက်ရှိမိုးညင်းမြို့နယ်အတွင်းမှာတော့ KIA ပူပေါင်းတပ်တွေနဲ့အကြမ်းဖက်စစ်ကောင်စီအကြားစစ်ရေးတင်းမာနေပြီးဩဂုတ်လ18ရက်နေ့ဖြစ်တဲ့မနေ့ကမနက်ပိုင်းမှာတင်မိုးကောင်းမြို့နယ်ကစုတ်ကျေးရွာဘက်ကိုလဲစစ်ကောင်စီတပ်ကလေးနဲ့ဘုံကျဲတိုက်ခိုက်သွားသေးတယ်လို့လက်ရှိအခြေအနေအရစစ်ကောင်စီတပ်ကတော့မိုးညင်းမြို့ပေါ်ဒေသလောက်သာစိုးမိုးနိုင်တော့တယ်လို့မြို့ရဲ့ပြင်ပဒေသတွေကိုတော့ KIA ပူပေါင်းတပ်တွေကသာအဓိကစိုးမိုးထားတယ်လို့လေတော်လိုင်းသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့ဂီနီပြည်နယ်ဒီမော့ဆိုမြို့နယ်ကိုအကြမ်းဖက်စစ်ကောင်စီတပ်ကအင်အားအလုံးရင်းနဲ့စစ်ကြောင်းထိုးတာတွေလှုပ်လာနေပြန်တဲ့အတွက်ဒေါ်လာရေးတပ်တွေနဲ့တိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးစစ်တပ်ကပြည်သူတွေကိုတပ်ဖြတ်တာတွေနဲ့လူသားတိုင်းအဖြစ်အသုံးချတာတွေလုပ်နေပြန်တယ်လို့ KNDF ဗဟိုနဲ့ KAC ရေးချုပ်ဗိုလ်မှူးကြီးဖုံးနိုင်တို့ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဩဂုတ်လ10ရက်နေ့ကစပြီးအကြမ်းဖက်စစ်ကောင်စီတပ်ကဒီမော့ဆိုမြို့နယ်အတွင်းကိုစစ်ကြောင်းထိုးတာတွေလာလှုပ်နေပြန်တဲ့အတွက်တော်လန်ရေးပူပေါင်းတပ်တွေနဲ့တိုက်ပွဲတွေဇက်တိုက်ကိုဖြစ်ပွားနေတယ်ဆိုပါတယ်။အဲ့ဒီလိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်က
တစ်ဖက်မှာပြည်သူတွေကိုဖမ်းဆီးတာတွေအကြောင်းမဲ့ပြစ်ခတ်တပ်ဖြတ်တာတွေအပြင်ဖမ်းဆီးထားတဲ့ပြည်သူတွေကိုတိုက်ပွဲတွေရဲ့အရှိကနေလူသားတိုင်းအဖြစ်အသုံးချတာတွေပါလုပ်နေတယ်လို့ KAC ရေးချုပ်ဗိုလ်မှူးကြီးဖုံးနိုင်ကပြောထားပါတယ်အဲ့ဒီလိုစစ်ကောင်စီတပ်စစ်ကြောင်းကပြည်သူတွေကိုလူသားတိုင်းအဖြစ်အသုံးချနေတာတွေနဲ့ဆိုင်ကနေသွားနေတဲ့ပြည်သူတွေကိုလမ်းမပေါ်မှာပြစ်ခတ်ဖမ်းဆီးတာတွေလုပ်နေတဲ့တပ်တွေမှတ်တမ်းတွေကိုလည်း KNDF ဗဟိုကရရှိထားတယ်လို့ထုတ်ပြန်ထားပါသေးတယ်လက်ရှိမှာတော့အဲ့ဒီဒီမော့ဆိုမျိုးနဲ့အတွင်းစစ်ကြောင်းထိုးနေတဲ့အချမ်းဖတ်စစ်ကောင်စီတပ်နဲ့တော်လှန်ရေးပူးပေါင်းတပ်တွေအကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့နှစ်ဖက်စစ်ရေးကတော့ဆက်ပြီးတင်းမာနေတယ်လို့သိရပါတယ်ခင်ဗျာတစ်ဖက်မှာတော့ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်မှာအချမ်းဖတ်စစ်ကောင်စီတပ်ကအာရကတပ်တော် AA ကိုမနိုင်တာနဲ့ရသပြည်သူတွေနေထိုင်ရာခြေရွာတွေကိုလေကြောင်းတိုက်ခိုက်မှုကြောင့်ရသပြည်သူ2ဦးသေဆုံးခဲ့ရပြန်တယ်လို့ဒေတာတွင်သတင်းရင်းမြစ်စီကနေသိရပါတယ်ဖြစ်စဉ်ကတော့လက်ရှိတိုက်ပွဲတွေပြင်းထန်နေတဲ့ကြောက်ဖြူမြို့နယ်မှာအချမ်းဖတ်စစ်ကောင်စီတပ်ကအာရကတပ်တော် AA ကိုမနိုင်တာနဲ့ရသပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေလုပ်နေရမှာဩဂုတ်လ16ရက်နေ့ကပဲအကြမ်းဖက်စစ်ကောင်စီတပ်ဟာရသပြည်သူတွေနေထိုင်ရာလက်ခမော်ကျေးရွာနဲ့ဂေါ်တူကျေးရွာကို drone နဲ့ပုံကျဲတိုက်ခိုက်သွားတယ်ဆိုပါတယ်။အဲ့ဒီလိုစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်လက်ခမော်ကျေးရွာကအသက်52နှစ်အရွယ်ဒေါ်မကျန်သိန်းဆိုတဲ့အမျိုးသမီးတဦးနဲ့အသက်48နှစ်အရွယ်ဦးဇော်မြင့်အေးဆိုသူတို့2ဦးသေဆုံးခဲ့ရတယ်ဆိုပါတယ်။ဒါအပြင်နောက်ထပ်ရသပြည်သူတွေဖြစ်တဲ့ကိုစိုးဝင်းနိုင်ကိုခင်မောင်မြင့်ဦးမောင်နိုင်ဝင်းဦးဂျွန်စင်နဲ့ဦးမောင်အေးဖြူဆိုသူတို့လည်းဒဏ်ရာတွေရထားသေးတယ်လို့ဒေတာတွင်သတင်းရင်းမြစ်စီကနေသိရပါတယ်။အဲဒီလက်ခမော်ဂျေးရွာကိုကြောက်ဖြူပင်လယ်ပြင်မှာရှိတဲ့စစ်ကောင်စီတပ်ရဲ့စစ်သင်္ဘောတွေကနေလည်းဩဂုတ်လ14ရက်နေ့ကလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်အသက်40အရွယ်ကိုခင်မောင်ချစ်ဆိုသူသေဆုံးခဲ့ရသေးတယ်လို့သိရပါတယ်။လက်ရှိကြောက်ဖြူမြို့နယ်မှာတော့အာရကတပ်တော် AA နဲ့အကြမ်းဖက်စစ်ကောင်စီတပ်အကြားတိုက်ပွဲတွေပြင်းထန်နေပြီးအာရကတပ်တော် AA သိမ်းပိုက်ထားတဲ့အဲဒီလက်ခမော်ဂျေးရွာစစ်တပ်စခန်းအပါအဝင်မင်းတပ်တောင်နဲ့နှမ်းဖဲတောင်တပ်စခန်းတွေကိုပါစစ်ကောင်စီတပ်ကပြန်လည်ထိုးစစ်ဆင်တာတွေလာလုံနေပြန်တဲ့အတွက်နှစ်ဖက်စစ်ရေးတင်းမာနေပြီးတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရောင်ခစ်တစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ